ပါဝါဘက်ကယ်ပရိုဖက်ဆာယူတိုနီယန်ကစမ်းသပ်မှုတစ်ခုကိုလုပ်နေတဲ့အချိန်မှာဖန်အိုးကိုမတော်တဆတိုက်မိပြီးကမ်မီဂယ်အိတ်ဆိုတဲ့အရာဖြစ်သွားတယ်။ပောက်ကွဲမှုဟာဖြစ်သွားပြီးစူပါပါဝါရှိတဲ့မင်းကလေး၃ယောက်ထွက်လာပါတယ်။ဘက်ဘက်ဘတ်တာကပ်ဘလီဇွန်ဒါကသူတို့၃ယောက်နာမည်ဖြစ်ပြီးတစ်ကမ္ဘာလုံးကသိကြတဲ့နာမည်တွေဖြစ်ပါတယ်။ဒါပေမဲ့ကာတွန်းထုတ်လုပ်တဲ့နိုင်ငံပေါ်မူတည်ပြီးအခေါ်အဝေါ်ပြောင်းလာမျိုးလည်းရှိပါတယ်။ဗြိတိန်နဲ့မြောက်အမေရိကမှာတော့အဲ့ဒီနာမည်တွေနဲ့သိကြပေမဲ့လက်တင်အမေရိကမှာတော့ဘက်ဘက်ချောကိုလိတ်အခုလိုသိကြပါရယ်အီတလီမှာဒော်လီဒော်လီမိုလီလို့ခေါ်ပြီးနိုင်ငံပြောင်းတာနဲ့ခေါ်တဲ့နာမည်တွေပြောင်းသွားပါရယ်ကျွန်တော်ငငယ်ရစကြည့်ရောပါဝါဘက်ဖ်လို့ပဲခေါ်ပါရယ်တယောက်နဲ့တယောက်အယောင်မတူလို့အယောင်နဲ့သာခွဲပြီးမှတ်ပါရယ်အဲ့ချိန်တုန်းကပါဝါရင်ဂျာတွေကအရန်ခစ်ထနေရောအယောင်မတူရဲ့ဟီးရိုးတွေဆိုရင်ကြီးလို့ကောင်းတဲ့ထင်ပြီးကြီးလိုက်တာပါပဲပါဝါအန်အဘီလီတီတွေကတော့တယောက်ချင်းစီမှာမတူရဲ့ပါဝါတွေရှိသလို၃ယောက်လုံးမှာရှိနေတဲ့ပါဝါတွေလည်းရှိပါရယ်အဲ့ပါဝါတွေကြောင့်အရင်ပြောပြပါမယ်စူပါဟူမန်တယောက်မှရှိတဲ့အရာတွေအကုန်ရှိရလို့ခြုံပြီးပြောလို့ရတယ်။တုတ်ပြန်မှုခံနိုင်ရည်စတာမီနာအကြအာယုံတယ်လီပသီစာနာမှုရေရောတက်ရှုနိုင်တာမှတ်ဉာဏ်ကောင်းတာစူပါဟူမန်အမြင်ရှိရာခွန်အားအိတ်ဆွေးအမြင်အမြန်နှုန်းလေသာရောင်ကြီးမီးရင်နဲ့ပြစ်နိုင်တာဒီထဲပြန်နိုင်တာညာဘက်မှာမြင်နိုင်တာစတဲ့စူပါဟူမန်တယောက်မှရှိတဲ့ပါဝါတော်တော်များများသူတို့မှရှိကြပါတယ်။တယောက်ချင်းစီရဲ့ပါဝါရဲ့အကြောင်းဆက်ပြောပါမယ်။ဘဲဘဲမကအရေးကလုံးတွေထုံနိုင်တာရေတွေမီးတွေကိုအသုံးပြုပြီးပြစ်နိုင်ရွှေ့နိုင်ထိန်းချုပ်နိုင်တဲ့ energy တွေလက်စစ်မိုးကြိုးတွေနဲ့ပြစ်တာအတန်တွေကိုလိုသလိုထိန်းကြီးနိုင်တာအတန်အောင်အသုံးပြုပြီးမီးလောင်ကျွမ်းစေတာစရွယ်လုံနိုင်ပါတယ်သူ့အရောင်ကခရမ်းရောင်ဖြစ်လို့သူသုံးလိုက်တဲ့မြပါဝါတွေကလည်းခရမ်းရောင်နဲ့ပဲပါဝါတွေထွက်ပါတယ်ဘတ်တာကပ်ကတော့ပထဝီမြေကြီးနဲ့ဆိုင်တဲ့ပါဝါတွေသုံးနိုင်ပါတယ်ငလင်းတွေဆူနာမီလိုင်းတွေဖန်တီးနိုင်တာမီးဘော်လုံးတွေပြစ်နိုင်တာဒေဆင်နှမောင်းနဲ့တိုက်ခိုက်တာစတဲ့ရာသီဥတုနဲ့ဆိုင်တဲ့ပါဝါတွေသုံးနိုင်ပါတယ်လက်နက်တွေကိုလည်းအထူးကျွမ်းကျင်သူဖြစ်ပြီးသူ့ပါဝါတွေကတော့သူ့ခန္ဓာကိုယ်ကအယောင်ဖြစ်တဲ့အစိမ်းဖြိုးရအောင်အတိုင်းပဲထွက်ပါတယ်။ဘလဇွန်ရဲ့ပါဝါတွေကတော့မီးရဲ၊ရေထဲမှာအသက်ရှင်နိုင်တာ၊ဟာရီကိန်းမုန်တိုင်းတွေဖန်တီးနိုင်တာ၊ကော့စမစ်ပါဝါသုံးနိုင်တာ၊စာရေးကောင်းတာ၊လက်နက်ဖန်တီးမှုတွေ၊တယ်လီစကုပ်လောက်မြင်နိုင်တဲ့အမြင်၊ရေခဲဘော်လုံးတွေနဲ့ပစ်နိုင်တာ၊ပါဝါရဲ့လဲသုံးနိုင်တဲ့အစွမ်း၊မှတ်ဉာဏ်ကောင်းတာ၊ပါဝါတွေကိုပိုကြီးအောင်လုပ်နိုင်တာ၊ထင်အောင်ထင်မှားဖြစ်အောင်လုပ်နိုင်တာ၊အသိဉာဏ်ဘူးတုဒ္ဒကျွဲဝတာ၊ပုံစံပြောင်းလဲနိုင်တာ၊သဘာဝလွန်သိပညာ၊ခေါင်းဆောင်နိုင်တဲ့စွမ်းရည်အဲ့ဒါရည်နဲ့လိန်ညာပြီးထောင်လန်းနိုင်တဲ့စမ်းရည်စရဲပါဝါရရှိပါတယ်။အဓိကဗီလိန်ဖြစ်တဲ့မိုဂျိုဂျူဂျိုဟာပရိုဖက်ဆာယူတိုနီယန်ရဲ့တခွက်ကဲလက်ထောက်ဖြစ်ပါတယ်။သူ့ရဲ့ရည်ရွယ်ချက်ကကဘာကိုတိမ့်ပတ်ပြီးပါဝါဘက်ကဲအဖွဲကိုဖျက်ဆီးဖို့ဖြစ်ပါတယ်။ဒါပေမဲ့တစ်ခါမှမအောင်မြင်မဲ့ပါဝါဘက်တီကသာအမြင်နိုင်ရပါတယ်။မိုဂျိုကစပက်ချာမန်တွေကမျက်ဝင်ယုံနဲ့ဒေါက်တာဂိုရီကိုဘေ့စ်ယူပြီးဖန်တီးထားတာပါ။ဒေါက်တာဂိုရီကသူ့နေထိုင်တဲ့စီမီယန်ဂျိုကနေသူ့ရဲ့အယူလုပ်ရက်တကြောင့်ဂျူနင်းတန်ပေးခံထားရတဲ့သိပ္ပံပညာရှင်တစ်ယောက်ဖြစ်ပါတယ်။သူကကဘာစီသွားပြီးလူတွေကိုမျိုးဖြုတ်ဖို့ကြိုးပမ်းခဲ့ပါတယ်။ဒါကမိုဂျိုလုပ်တဲ့ကဘာပေါ်အဖြစ်စီလုပ်ရတဲ့နဲ့တော်တော်လေးဆင်တူပါလေ။မိုဂျိုကဒေါက်တာဂိုရီဇက်ကောင်တစ်ခုလေးကိုဘေးစီထားမဟုတ်ဘဲမိုဂျိုစောင်းနေကြအုပ်ထုပ်ကတာကိရှ်စတာကဇက်ကောင်ရဲ့အုပ်ထုပ်ကိုအင်စပိုင်းယူထားပါလေ။ KM မှာလုပ်တဲ့ပါဝါဘက်ဖန်တီသူခရစ်မက်ခရီကန်ဟာမင်းကလေး၃ယောက်ရဲ့ပုံပါတဲ့မွေးနေ့ပို့စကတ်တစ်ခုကိုသူ့ကိုယ်ရဲ့မွေးနေ့မှာပေးလိုက်ရင်းကနေပါဝါဘက်ကဲကစတင်ဖြစ်လာတာပါ။အဲ့နောက်1992မှာထုတ်တဲ့သူဖန်တီးခဲ့တဲ့ Whoopers 2 Sticky Saturation ဆိုတဲ့ကာတွန်းတိုထဲမှာ Power Puff တွေကမင်းကလေး၃ယောက်ကိုပထမဆုံးထည့်သွင်းခဲ့ပါတယ်။အဲ့နောက်ပိုင်းမှာ Cartoon Network ကထုတ်တဲ့ What a Cartoon အစီအစဉ်မှာထည့်သွင်းမှု Power Puff ကဇလံကိုရွေးချယ်ခဲ့ပါတယ်။အစအပေးထားတဲ့နာမည်တွေကကလေးတွေမှတ်ရရှုပ်တာရဲ့ Popular မဖြစ်နိုင်တာရဲ့ကြောင့် Power Puff ကလို့ series မျိုးကိုပြောင်းလိုက်ပါတယ်။ Professor Utonian မတော်တဆထည့်လိုက်မိရဲ့ဓာတ်ပစ္စည်းတွေပါတဲ့ဝူပါဆိုတဲ့ဘူးကိုလည်းကမီကယ် H လို့နာမည်ပြောင်းလိုက်ပါတယ်။စီးဝီးကို1998နိုဝင်ဘာလ18ရက်မှာစတင်ပြသတဲ့အချိန်မှာကာတွန်းနက်ဝတ်သမားရဲ့အကောင်းဆုံးပွဲဥထဖြစ်ခဲ့ပါတယ်။ Prime Time သတ်မှတ်ချက်တွေမှာလည်းဂုဏ်ပြုခံခဲ့ရပါတယ်။1996ကစတင်ပြီးပြသခဲ့တဲ့ Dexter Laboratory တို့လိုစီးဝီးတွေထက်တောင်လူကြည့်များပြီးလူကြိုက်လည်းများခဲ့ပါတယ်။စီးဝီးရဲ့အောင်မြင်မှုဟာ CD တွေ၊ကြောပိုးတွေ၊ပကံများစတဲ့လူအသုံးဆောင်တွေထုတ်လုပ်ပြီးအများကြီးရောင်းရမ်းအထိကိုဖြစ်သွားပါတယ်။2005ခုနှစ်မှာ original series ကအဆုံးသတ်ခဲ့တယ်။2016မှာတော့ reboot လုပ်ပြီး series တစ်ပြန်လာခဲ့ပေမဲ့ fan တွေကတော့အရင်က series လိုမျိုးအငွေ့သက်မရတော့ဘူးလို့ဆိုပါတယ်။2005ခုနှစ် March 25ရက်နေ့မှာ IC ရဲ့ Funny Cartoon in Your Future ဆိုတဲ့ကောင်းစဉ်နဲ့ Power Puff ရဲ့ original series က9နှစ်ကြာပြသပြီးမှအဆုံးသတ်သွားခဲ့ပါတယ်။ series အနေနဲ့ဆို139ပိုင်းမြောက်ဖြစ်ပါတယ်။2016ခုနှစ်ကအစ်စ်ပြရဲ့အပိုင်းမှာတော့အနာဂတ်ပြောရဲ့လူတစ်ယောက်ကတောင်းစပီလီမျိုးကရှေးဟောင်းတော့တချောင်းကိုသွားတဲ့ပုံစံမျိုးလုပ်ထားပါတယ်။ဇာလန်းဆုံးမှာတော့လူစိုးကိုပါဝါဘက်ကဲတွေကမီးဘော်တင်ဘာဘီကျူးလုပ်ပြီးအဆုံးသတ်လိုက်ပါတယ်။မ
ဒီဇလန်းမှာတော့ကာရိုက်တာတွေထက် narrator ပို့ပြီးစကားများများပြောထားတာကိုတွေ့ရမှာလည်းဖြစ်ပါတယ်။ဒီ series ကိုတော့2019ဇွန်လအထိပြသခဲ့ပြီး119ပိုင်းရှိပါတယ်။ Western Pieces ဆိုတဲ့အပိုင်းအတွက် 2005 ခုနှစ်မှာ background animator အကောင်းဆုံးကိုရရှိခဲ့ပါတယ်။2002ခုနှစ်တုန်းကလည်း Twisted Sister အပိုင်းအတွက်အကောင်းဆုံး art director ဆုကိုရရှိခဲ့ပါတယ်။ဂီတဦးတီချက်အစရှိတဲ့ဆု၄ဆုကိုလည်းရရှိခဲ့ပါတယ်။ Power Pack ကလေးရဲ့မျက်လုံးတွေကသူတို့ရဲ့မျက်နှာတစ်ခုလုံးနီးပါးကိုနေရာယူထားပါတယ်။ချစ်စရာကောင်းတယ်လို့ငိုကြင်နေတဲ့ပုံစံလိုလိုတွေဖြစ်နေပါတယ်။ဒါကအမေရိကန်ပကြီဆရာမမက်ဂရက်ကင်ရဲ့ပကြီလက်ရာတွေကိုအခြေခံဖန်တီးထားတာဖြစ်ပါတယ်။မက်ဂရက်ကင်ဟာတနေ့မှာ16နာရီလောက်မရက်မနာပကြီဆွဲပါတယ်။ဒါပေမဲ့သူ့ယောက်ျားကပကြီတွေယူပြီးရောင်းပစ်ပါတယ်။သူ့မိမဆွဲထားတဲ့အကြောင်းကိုတော့သူက credit ပေးပါတယ်။အချိန်တစ်ခုလုံးကတော့သူ့ယောက်ျားဟာဘာပုံမှမဆွဲခဲ့ပဲပကြီတွေရောင်းချတာနဲ့တင်လူတွေလေးစားရတဲ့ပကြီဆရာဖြစ်ပါတယ်။နောက်ပိုင်းမှာတော့မက်ဂရက်ကင်ဟာသူ့ယောက်ျားကိုအသေးရေဖြတ်မှုနဲ့တရားစွဲခဲ့ပြီးရိုးနှစ်ယောက်လည်း꿰ခဲ့ပါဗျ။ဒီเจ้าတွေကိုလည်းရေဒီယိုစီစဉ်တခုမှသူမဟာဖွင့်ဟခဲ့ပါဗျ။ပကြီတွေဟာသူမလက်ရည်ဖြစ်တဲ့အကြောင်းကိုတော့တော်တော်ကြာမှလူတွေသိခဲ့ရတာဖြစ်ပါတယ်။ဗမန်အခန်စီတီနဲ့ The Killing Joke Animation တွေကဟာလီကွင်းနဲ့ဘာဘရာဂေါ်ဒွန်တို့ရဲ့အတန်တရုပ်ဆောင်ဖြစ်တဲ့ Tara Stone ကဘယ်ဘယ်ရဲ့အတန်ကိုတရုပ်ဆောင်ထားပါဗျ။သူတရုပ်ဆောင်ထားတဲ့ဇာတ်ကောင်တွေဟာသမင်ရွှေရောင်နဲ့ဒေါသအလွန်ကြီးသူတွေဖြစ်ပါတယ်။ဒါကြောင့်ဇေယျလက္ခဏာသိမ့်မကွာဘူးလို့ပြောလို့ရပါမယ်။သူ့တန်တွေကလည်းလိုက်ဖက်ပါတယ်။2016မှာတော့ဘာဘယ်နီယာကိုအခြားတစ်ယောက်ကအတန်တရုပ်ဆောင်ရမယ်ဆိုတာသိတဲ့အခါသူမဟာတော်တော်လေးဝမ်းနေခဲ့ပါတယ်။မြို့တော်ဝင်ရဲ့အတွင်းမှုဖြစ်တဲ့မာယာဟာစီဗီတစ်ခုလုံးမှာတစ်ခါပဲမျက်နှာကိုပြခဲ့ပါတယ်။စီဗီပြနေတဲ့တစ်ချောင်းမှာကလေးတွေရောလူကြီးတွေရောသူမရဲ့မျက်နှာကိုဘယ်ချိန်ပေါ်လာမလဲ။စောင့်ကြည့်ခဲ့ကြတဲ့အချိန်မျိုးရှိပါတယ်။ဘီဒိန်က Tesco ဆိုတဲ့ကုမ္ပဏီကသူမရဲ့မျက်နှာပါတဲ့အရုပ်ကိုထုတ်ပြီးရောင်းပါတယ်။မျက်နှာကဘယ်လိုရှိလဲဆိုတာသိချင်ရင်အရုပ်ဝယ်ကြဆိုတဲ့ marketing မျိုးလုပ်ခဲ့တာပါ။မာယာဟာမျိုးတော်ဝင်ကိုအကျန်စီတော်တော်များများပေးခဲ့တဲ့သူဖြစ်တယ်လို့စကားလဲအရင်များတဲ့သူဖြစ်ပါတယ်။ဗီလင်တယောက်ဖြစ်တဲ့ The Devil ဟာမန်နန်နဲ့ဆင်တူပါတယ်။အခေါ်ဝေါ်နဲ့ပတ်သက်ပြီးကာတွန်းနက်ဝေါ့ကတိုင်ကြားချက်တွေလက်ခံရခဲ့ပါတယ်။ကလေးမိဘတွေကကလေးတွေကြည့်ဖို့အတွက်ဒီလိုဇက်ကောင်မျိုးကမသိတော်ဘူးလို့တိုင်ခဲ့တာပါ။သူဟာမိုဂျိုရဲ့နောက်ဒုတိယဗီလင်နေနဲ့အစွမ်းလဲထက်တယ်လို့လိုအပ်ရင်ကဘာကြီးကိုတော့ဖျက်ဆီးနိုင်မယ်ဆိုတာရှိပါတယ်။ဒါပေမဲ့မိုဂျိုလိုပဲသူ့ရဲ့အဖြတ်မောက်လုပ်ရက်တွေကို Power Buff ကအမြဲတရှိခဲ့ပါတယ်။သူဟာပန်ကိတ်လုတ်တဲ့နေရာမှာလဲထူးချွန်နေသူဖြစ်ပါတယ်။ The Beatle ဂီတာဖွဲ့ကိုရည်ညွှန်းတဲ့အချက်60ကျော်ကိုလဲစီးရီးရဲ့အပိုင်းတစ်ခုမှာထည့်သွင်းထားတာကိုတွေ့ရမှာဖြစ်ပါတယ်။အပိုင်းရဲ့နာမည်ကိုတော့ Meet the Beatles လို့ခေါ်ပါတယ်။ Mojo, Him, Fuzzy Lapkin နဲ့ Princess Bobbert တို့ဟာ Beatles လို့ခေါ်တဲ့အဖွဲ့တစ်ဖွဲ့ကိုဖွဲ့လိုက်ပါတယ်။ဒီနာမည်ကလဲ Beatle အဖွဲ့နဲ့စင်တူယိုးမနာမည်ပေးထားတာပါ။ Beatle တွေကတယောက်ချင်းစီ Power Buff ကလေးကိုတိုက်ခိုက်နေရတဲ့စုပေါင်းပြီးတိုက်ခိုက်ရင်ပိုအကျိုးရှိရဆိုတာသိသွားပြီးအဖွဲဖွဲခဲ့တာဖြစ်ပါတယ်။ဂျွန်လီနုံကွယ်လွန်ခဲ့တဲ့အနှစ်20ပြည့်မှာဒီအပိုင်းကိုထုတ်လွှင့်ခဲ့တာဖြစ်ပြီးပိုစတာကလည်းဗီဒီယိုရုပ်ရှင် A Hard Day's Night နဲ့ဆင်တူပါတယ်။မိုဂျိုရဲ့အတန်ကိုအတန်တရုပ်ဆောင်ခဲ့သူကတော့နာမည်ကျော် Horror ရုပ်ရှင် Series ဖြစ်တဲ့ Screen Saga ရဲ့က Ghost Face ဖြစ်တရုပ်ဆောင်တဲ့ Roger L. Jackson ကတရုပ်ဆောင်နားပါတယ်။ Power Buff ကလေးဟာလူတွေကိုလည်းကဲရ၊ကဘာကြီးကိုလည်းကဲတင်ရ၊အိမ်လုံးတွေလည်းလောက်ရဆိုတော့တစ်ချိန်မှာအတွေ့တစ်ခုဝင်လာပါတယ်။နောက်ထပ် power buff ကတယောက်ကိုဖန်တီးဖို့ပါစတုတော်များ power buff ကဲတာရှိမယ်ဆိုရင်သူတို့တာဝန်တွေခွဲဝေပေးပြီးတာဝန်တွေလည်းပေါ်သွားမယ်လို့တွေးမိခဲ့ကြပါတယ်ဒါကြောင့်ညာဘက်ရောက်တော့ professor 8နေတော့ professor ရဲ့တက်ခွဲခန်းတွေကိုခိုးဝင်ပါတယ်တခြားဟင်းခတ်မွေးကြိုင်အချိုပါးစားစရာတွေရွှွန်စည်လိပ်ပြာသာအုပ်ပန်းတွေဓာတုပစ္စည်းတွေနဲ့သူတို့ရဲ့မျက်လုံးထဲမှာချစ်စရာကောင်းတယ်လို့ထင်သမျှပါဝင်ခြင်းကပစ္စည်းတွေအကုန်လုံးကိုတပောင်းဦးကြီးတွေကိုထည့်လိုက်ပါတယ်ဖလာရဲ့မင်းကလေးကသူတို့ထက်အကောင်ကြီးပြီးရုပ်ရည်ကလည်းမညီမညာဖြစ်နေလို့ဇွန်ဘီနဲ့အောင်တူပါသေးတယ်။ရာဇဝတ်မှုတွေကိုတိုက်ဖျက်ဖို့ Power Buff ကဲ၃ယောက်ဟာဘန်နီလို့နာမည်ပေးထားတဲ့စတုတော်အမြတ် Power Buff ကဲကိုမျိုးရဲအခင်းဖြစ်ပွားစီလွှတ်လိုက်ပါတယ်။နားလည်မှုလွဲပြီးဘန်နီကရဲတွေအကုန်လုံးကိုထောင်ချပစ်လိုက်ပြီးရာဇဝတ်သားတွေကိုထောင်ထဲကနေလွှတ်ပေးလိုက်ပါတယ်။ဒါဝိမဲ့နောက်ပိုင်းမှာတော့ဘန်နီကရာဇဝတ်မှုတွေကိုနှိမ်နှင်းဖို့ Power Buff ကဲတွေကိုကူညီခဲ့ပါတယ်။ဒါဝိမဲ့ဘန်နီရဲ့ဓာတ်စုဖွဲ့မှုဟာအစကတည်းကစနစ်တကျလှုပ်ထားတာမဟုတ်တာကြောင့်မတိမငြိမ်ဖြစ်ပြီးခနာကိုကပောက်ကွဲထွက်သွားပါတယ်။ Power Buff ကမပြခင်နှစ်နှစ်ကျော်လောက်ကတည်းက Lester Laboratory ကိုကာတွန်းနက်ဝေါ့မှာပြခဲ့တာဖြစ်ပါတယ်။ဒီကာတွန်းကိုလည်း Power Buff ကကို create လုပ်ခဲ့တဲ့ Matt Cricken ကပဲလုပ်ခဲ့တာဖြစ်ပါတယ်။ဇလန်းချင်းကတော့ Duster ဟာကလေးသိပ္ပံပညာရှင်တယောက်ဖြစ်ပါတယ်။အမြဲတမ်းပစ္စည်းစမ်းတွေတီထွင်မှုပဲခေါင်းထဲရှိနေတဲ့သူပါ။သူ့တခွဲကံကတော်တော်လေးကြီးမားပြီးသူတို့အိမ်ရဲ့မြေရောက်ခန်းထဲမှာရှိရပါ။သူ့မှာဒီဒီဟာသူ့ရဲ့အလုပ်တွေကိုဝင်ဆက်စုပြီးတခါတလေမှနှောက်ယှက်လေးရှိပါတယ်။1996ကနေ2003ခုနှစ်အထိပြသခဲ့ပြီး
ဒက်စလက်ဘော်ထရီရောပါဝါဘက်စီရီရောကကြော်ကြပြီးလူကြိုက်များခဲ့ပါတယ်။ဇလန်နှစ်ခုလုံးကလည်းခရီးတာတယောက်တည်းဖြစ်တာကြောင့် crossover တွဲဆုံမှုတွေ၆ချိန်တည်ရှိခဲ့ပါတယ်။ပါဝါဘက် plus ဇလန်မှာလူစုတယောက်ကပါဝါဘက်ဂဲရောင်ဆောင်ပြီးမျိုးကိုဖျက်ဆီးမှုတွေလုပ်ပါတယ်။ပါဝါဘက်ဂဲကိုကူညီဖို့အတွက်ဒက်စတာကရောက်လာခဲ့ပါတယ်။ Professor Udonian ကဆေဗေရှီရဲ့စိတ်ရုပ်တရုပ်ကိုတီထွင်လိုက်ပြီး program တွေကကြောင်သွားပါတယ်။စိတ်ရုပ်ကမျိုးကိုဖျက်ဆီးဖြစ်ပါတယ်။ Power Buff ဂဲတွေကစိတ်ရုပ်ကိုထိန်းချုပ်ဖို့သွားပေမဲ့ထိန်းချုပ်လို့မရတာကြောင့် Duster ကပဲရောက်လာပြီးထိန်းချုပ်သွားတယ်။